Amen, amen, hallelujah, hallelujah. အောင်မြင်မဲ့သူများ hallelujah. အောင်မြင်တဲ့သူများကြီးကြီးမားမားဆက်မအောင်မြင်မဲ့သူများ ကျေးဇူးပြုပြန်မထိုင်ကြရအောင်လို့ hallelujah. ဖျားရှင်အထူးကောင်းမြတ်တာဖြစ်တယ် ကျွန်တော်တို့ကိုဒီနေ့ September လ 6ရက်နေ့ 9ရက်နေ့ 9လပိုင်း 10ရက်နေ့ ဖျားရှင်ပို့ဆောင်ကောင်းကြီးပေးတယ် ဖျားရဲ့အသက်ရှင်နှုတ်ကတော်ကိုဝင်ကနိုင်ဖို့လည်း ဖျားရှင်ကောင်းကြီးပို့ဆောင်ပေးတယ် ဒီနေ့ဒီမှာရှေ့မိသားစုများအရောက်တိုင်းမှာဆိုင် online မှာရှေ့မိသားစုများအရောက်တိုင်းကိုဖျားရှင်အထူးပဲကောင်းကြီးပေးပါစေ ကျွန်တော်တို့ကိုဒီနေ့ပို့ဆောင်ပေးတဲ့ဖျားရှင်ကဒီနေ့အကြောင်းတကယ်ရှိဖြစ်တယ်ညီမပြရနေပြီမှသူတို့ခက်ခဲကာလမှာကျွန်တော်ခုနကစကားပြောကလင်းရေဘိုးဘွိုင်းဘွိုင်းဘွိုင်းတို့သူတို့ညောဆိုခုဆန်ဒေးစကူးမှာလဲဗိုလန်တီယာလုပ်နေကြပြီပြောဒီမှာညီမပြရောက်လာတာအသက်ဖြစ်တယ်ဆိုရင်သူတို့တွေကဒီမှာဖျားညမောက်တော်တွေမှာသူတို့လူသိမ့်မှုတကယ်မိသားစုတွေဟာလေလုယာတတ်တတ်ကြွကြွလေးပဲသူတို့ကျွန်တော
ကြီးကိုတကယ်ပဲဖျားရှင်ကအအောပဲကောင်းကြီးမှအသုံးပြုဖို့အတွက်ဒီနေ့မြန်မာပြည်ခက်ခဲတဲ့ကာလမှာဒီလိုမျိုးကာလမှာပို့ဆောင်ပေးတယ်ဖျားရှင်နာမတော်ကိုအထူးပဲချီးမွမ်းပါတယ်လို့တော့ပြောကျွန်တော်ဒီမှာအရင်တစ်ခေါက်ကလည်းဖျားကျွန်မတို့ဒီဖျားเจ้าမှာရောက်လာပြီးဖြစ်တယ်လို့ကျွန်မတို့သိရဖြစ်တယ်အာဦးအစီကွာပေါ့နော်ဂျေစုပြည့်တစ်ခေါက်တော့ပြန်မတက်ရပေးပါဦးလို့ဦးအစီကွာသူ့ရဲ့ဇနီးတဲ့ကကြတော့မအနာနော်ဖြစ်တယ်သူဒီနေ့တော့မလာနိုင်ဘူးတက်ဆတ်မှာအလုပ်ကိစ္စနဲ့တွားဖြစ်တယ်အဲတမီးကြီးကအနာကွာနဲအဖူကွာဟာလေလုယာဂျေစုအများတင်ပါတယ်လို့ကျွန်မတို့ဆရာကြီးတွေမရှိသေးပေမဲ့လည်းမခီးသွားနေပေမဲ့လည်းဖျားကိုဆံငတ်လို့ဖျားကိုကိုွယ်ဖို့စမှာပေါ့နော်ရွေးချယ်မှဒီမှာလာဖြစ်တယ်ကျွန်တော်တို့ထားဆမှာဆိုအတင်းတော်တွေအများကြီးဖျားသွားရှိခိုးမဲ့နေရအများကြီးရှိရတဲ့နေမှာဒီနေ့ဒီအချိန်မှာပေါ့နော်ချိန်ပေးပြီးမှရောက်လာတယ်ပါဝင်ပေးတာအရန်ဂျေစုတင်ပါတယ်လို့လူတစ်တော့ကြိုဆိုရမှာမဟုတ်ပါဘူးတစ်ခေါက်လာပြီးရဖြစ်တယ်ဒီမှာပြန်ထပ်ပြီးမှပေါ့နော်ကျွန်မဒီနေ့မှတိခွင့်ရလို့ပြန်မှမိတ်ဆက်တာဖြစ်ပါတယ်လို့ဂျေစုအထူးပဲတင်တယ်ဖျားရှင်အထူးအထူးပဲကောင်းချီးပေးပါစေဟာလေလုယာအဲ့တော့ကျွန်တော်တို့ဒီနေ့နှုတ်ကပတော်ကိုတွားလိုက်ရအောင်တခါလေဟာလေလုယာဒီနေ့နှုတ်ကပတော်ကသခင်ယေရှုတောင်ပေါ်တည်နေမှာဟောခဲ့တဲ့တရားတွေကနေဒီမှာပထမဦးဆုံးနံပါတ်1အချက်လို့ပြောရအောင်သခင်ယေရှုရဲ့တောင်ပေါ်တည်နာဟောခဲ့တဲ့အချက်တွေထဲကနေအပိုင်းစာလေးတစ်ခုဖြစ်တဲ့ပထမအချက်ကလေးတစ်ချက်အဲ့ဒါကျွန်တော်တို့ရှင်းမတဲ့အခန်းကြီးငါအငယ်3လေးကိုကျမတို့ခဏလောက်ကျေးဇူးပြုထိုးပေးပါအောင်လို့ကျမတို့ဒီတောင်ပေါ်ဒေသနာအကြောင်းကိုဒီနေ့ဟောတော့မှာဖြစ်ပါတယ်လို့အခြေပြုပြီးမှဟောမှာဖြစ်ပါတယ်ရှင်မတဲ့ခန်းကြီးငါအငယ်3တစ်ချက်လုံးတွေ့လို့ရှင်အတူတူဖတ်ကြည့်ကြရအောင်နော်စိတ်နှလုံးစောစနေကြပြီစိတ်နှလုံးနှိမ့်ချတော့သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့ဤနိုင်ငံဖြစ်၏ကျမဒီမှာအောက်မှာအင်္ဂလိပ်လိုလည်းပြန်ရေးပေးတာအင်္ဂလိပ်လိုနဲ့မြန်မာလိုကြရင်မြန်မာလိုကစိတ်နှလုံးနှိမ့်ချတဲ့လူတွေအတွက်ကောင်းကင်နိုင်ငံတော်ရှိတယ်လို့ပြောတယ်အင်္ဂလိပ်ကျမ်းစာမှာကျတော့ Blessed are the poor in spirit ဝိညာဉ်ရေးမှာဆင်းရဲသားတဲ့ဝိညာဉ်ရေးမှာဆင်းရဲသားတွေရဲ့အတွက်ကောင်းကင်နိုင်ငံကသူတို့အတွက်ဖြစ်တယ်ကျတော့ဝိညာဉ်ရေးဆင်းရဲသားနဲ့နှိမ့်ချတာနဲ့ဘာတွေဖြစ်သွားတာလဲဆိုအရာကိုကျမတို့ဒီနေ့အဲ့ဒါကိုကြည့်ရအောင်ဆိုမှာပေါ့နော်ဒီနေ့အကြောင်းအဓိကကတော့ကျွန်တော်ဒီနေ့သွားပြောသွားမယ့်ခေါင်းစဉ်ကတော့စိတ်နှလုံးနှိမ့်ချခြင်းကိုပြောသွားချင်တာဖြစ်တယ်အဲ့တော့အင်္ဂလိပ်ကျမ်းစာမှာက King James မှာက New King James မှာက poor in spirit လို့ပြောတယ်အဲ့တော့ဒီ poor in spirit နဲ့စိတ်နှလုံးနှိမ့်ချခြင်းဆိုတဲ့အရာကဘာတွေချိတ်ဆက်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့နည်းနည်းလေးကြည့်သွားဖို့အတွက်ဒီနေ့ပေါ့နော်ဝင်းကသွားချင်ဖြစ်ပါတယ်အဲ့တော့နောက် slide တစ်ခုသွားကြည့်ရအောင်ကျွန်တော်ကိုဖျားခင်ကဒီနေ့ဒီရှင်သခင်ယေရှုကိုနဲ့ဟောခဲ့တဲ့တရားမှာဝိညာဉ်ရေး spirit လို့ခေါ်တယ်ကျွန်မလူတယောက်မှာကျွန်တော်တို့အသက်တာထဲမှာဝိညာဉ်စိတ်ခန္ဓာ၃ပါးရှိတဲ့ထဲမှာဖခင်ကဒီရှင်မတဲ့ငါ၃ပါး spirit လို့ခေါ်တဲ့ဝိညာဉ်အဲ့ဒီအကြောင်းကိုသူကမိထုံးကပြောဖြစ်တယ်အဲ့တော့ကြည့်အောင်ဝိညာဉ်စင်းရဲမှကောင်းကင်နိုင်ငံကသူတို့အမွေစားရမယ်ဆိုတော့ကျမ်းစာမှာကျွန်တော်တို့သူ့ရဲ့အတိုင်းပဲဒီစာလံအခန်းကြီးစာလံ35:29စာလံ35:29ကိုကြည့်ရအောင်အတူဖတ်ရအောင်နော်စာလံ35:29မှာမိမိကျွန်း၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောထာဝရဘုရားသည်ဘုန်းကြီးတော်မူစေတည်းဟု
ူတို့သည်အစင်မပြတ်မွတ်ဆိုကြပါစေတော့အဲ့တော့အင်္ဂလိပ်လိုဆိုလို့ရှိရင် and let them say continually let the lord be magnified who has pleasure in the prosperity of his servant ဖျားကင်ကသူ့ရဲ့ကျွန်ချမ်းသာမယ် prosperity ကျွယ်ဝမယ်ဆိုရင်သူ့ရဲ့ကျွန်ချမ်းသာရင်တော့ပျော်တဲ့သူဖြစ်တယ်အခုတားအရင်နေတော့ချမ်းသာဖို့အတွက်ဘလို့မှတားမှာမဟုတ်ဘူးအရန်ချမ်းသာစေခြင်းနဲ့ဖျားကင်ဖြစ်တယ်ฮาเลลูยาအဲ့တော့ကျမခုနကရောရှင်မသက်ငားနဲ့အငယ်သုံးမှာကြတော့ဝိညာဉ်စင်ရဲမှာကောင်းကင်နိုင်ငံသွားမယ်ဆိုတဲ့အရာကိုကျမတို့အဲ့ဒါပြန်ပြီးမှတိဖို့အတွက်ပေါ့နော်နောက်တစ်ချက်ကဘာလဲဆိုတော့ဖခင်ကကျွန်တော်ကျမတို့ကိုတကယ်ချမ်းသာစေခြင်းနဲ့သူဖြစ်တယ်ဆိုတဲ့အကြောင်းကိုဆာလာမှာပဲပြောမှာဘူးရှင်ယောဟန်ကကျမတို့ဒီအသင်းတော်အတွက်ဆရာကြီးကိုဖခင်ကအမြဲတမ်းရန်ကုန်မှာလည်းရှိတယ်ဒီမှာလည်းရေးထားတယ်၃ရောနဲ့မှာပြောတဲ့အတိုင်းပဲအချင်းချစ်သူသင်သည်စိတ်နှလုံးကောင်းစားတကယ်တော့သင်သည်အရာရာ၌ကောင်းစားခြင်းနှင့်ချမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏ကွက်လက်ကတော့ကိုယ့်ကိုဖြစ်ရမှာပေါ့နော်ကိုယ်မပါဘူးအဲ့တော့ဒီအင်္ဂလိပ်ကျမ်းစာမှာလည်းပြောတယ် Beloved I wish above all things that thou mayest prosper and be in health even as thy soul ပြောတယ် Prosperity ဆိုအရာကဖျားရှင်အလိုရှိတဲ့အရာဖြစ်တယ်သူရဲ့တာသမီးတွေကချမ်းသာဖို့အလိုရှိတယ်။ဒါပေမဲ့ရှင်မသက်ငားနဲ့သုံးမှာဘာအတွက်နဲ့များစင်ရခိုင်းတာလဲ။အဲ့တော့ကျွန်တော်နောက် slide တစ်ခုကြည့်ရအောင်။ကျွန်တော်တို့ခန္ဓာကိုယ်ကိုဖွက်စည်းပေးတဲ့အရာကဝိညာဉ် spirit soul လို့ခေါ်တဲ့အပိုင်းမှာလည်းသုံးပိုင်းရှိတယ်။ thought thinking နမနဲ့အပိုင်းက feeling လို့ခေါ်တဲ့ emotion သုံးက wishes လို့ခေါ် desire ကျွန်တော်ခန္ဓာကိုယ်ထဲမှာရှိသည်ဝိညာဉ်ရဲ့အထက်မှာစိတ်လို့ခေါ်ရအောင်စိတ်လောကထဲမှာကျွန်တော်အပိုင်းသုံးပါးပြန်ခွဲထားတယ်အတွေးခေါ်လေးဆိုအပိုင်းရှိတယ်ခံစားချက်ဆိုအပိုင်းလေးရှိတယ်နောက်ပြီးတော့စန္ဒရည်စူးတဲ့အရာတွေရည်ရွယ်တဲ့အရာတွေဆိုအဖွက်အပိုင်းသုံးပိုင်းကပေါင်းတဲ့ခါမှာကျွန်တော်စိတ်လို့ခေါ်ဖြစ်တယ်စိတ်နေမြေလို့ခေါ်ဖြစ်တယ်အဲ့ဒီမှာအဲ့နောက်တစ်ခုကဘာလဲကျွန်တော်အခုအပြင်ပိုင်းကမြင်ရတယ်ကျွန်တော်ဘူကာရဲ့လို့မြင်ရတယ်အခုအဝါရောင်ကြီးဝထားတယ်ဒီကအပေါ်ကဖြစ်တယ်အခွန်ကျမတို့မမြင်ရတဲ့အပိုင်းကအထဲမှာပုံနေတဲ့ဝိညာဉ်ရှိတဲ့စိတ်ဆိုတဲ့ခါကျတော့မြင်တော့မမြင်ရအောင်တခါပေါ်လာစိတ်တို့တောက်တွေထားခောက်တာတွေကတခါကျစိတ်ရဲ့အယောင်လေးမြင်ရတယ်စိတ်ကောက်တာလေးတွေမကျင်တတ်လို့ဖြစ်လို့ရှင်မျက်နှာရှုံလာတာတွေတွန့်လာတာတွေအဲ့ဒါစိတ်ရဲ့အတွင်းနယ်ပယ်မှာရှိတဲ့ခံစားချက်တွေဝမ်းနေတဲ့ခါမှာလည်းအလိုလိုလေးညှိုးငယ်သွားတဲ့အရာတွေအဲ့ဒါတွေကအထဲကအရမ်းများလာခါအပြင်းမလာပေါ်ဖြစ်တယ်။အဲ့တော့ကျမတို့ဒီနေ့ဒီသခင်ယေရှုတွင်တင်ပေးထားတဲ့အရာတွေကဘာကိုပြောချင်တယ်လဲဆိုတော့ဖျားခင်ကကျွန်တော်ကျမတို့ကိုချမ်းသာဖို့အတွက်တကယ်အလိုရှိတာဖြစ်တယ်။ဒီရှင်မသက်ငါးသုံးကပြောတော့အခါကျတော့ spirit လို့ခေါ်တဲ့ထိတ်ဆုံးကနံပါတ်1မမြင်ရတော့တကယ်လူတကယ်ကျွန်တော်တကယ်အတွင်းလူအစ်စ်အဲ့ဒီအတွင်းလူအစ်စ်လို့ခေါ်တဲ့ဝိညာဉ်လူကစင်းရဲတယ်ဆိုတဲ့အရာကိုပြောချင်ပါတယ်အဲ့တော့ကျမဒီဝိညာဉ်လူစင်းရဲတယ်ဆိုပတ်တယ်မှာစင်းရဲခြင်းလို့ခေါ်တဲ့ poor poverty အဲ့ဒီစင်းရဲတယ်ဆိုတော့ဘာကိုပြောတယ်လဲဆိုစင်းရဲခြင်းဆိုတဲ့အရာကို definition ဖွင့်ပို့တဲ့ panhandler ကျမရဲ့ခွက်လေးဩတစ်ချက်လောက်ကျေးဇူးတင်ပါတယ်အေးရှာပြီကျေးဇူးတင်တယ်ကျေးဇူးတင်တယ်ဩဟုတ်ကဲ့ရပြီစင်းရဲတယ်ဆိုအကြောင်းကိုကျမတို့ဒီနေ့နည်းနည်းကြည့်သွားရအောင်စီရဲရဲဆိုအရာကဖန်ဒလာဖန်ဒလာဖန်ဟန်ဒလာ sorry ဖန်ဟန်ဒလာဆိုတော့ကခွက်ကင်သူညညချစ်သွားရရပြီဒါပဲ thank you အဲ့တော့ဒီမှာကျမဒီနေ့ဒီသခင်ကျမ်းစာမှာရှင်ယောရှင်ပေါလုကသူတွင်တင်ပေးတယ်သခင်ယေရှုကျွန်တော်ကျမတို့တေတဲ့တေခံတဲ့အရာကိုထင်ထင်ရှားရှားပြပေးတယ်တဲ့ demonstrate လုပ်ပေးတယ်တခင်ယေရှုက तू အသေးခံခဲ့တယ်နော်ဆိုအရာပဲမပြောဘူးတက်တေအင်းနဲ့ demonstrate တက်တေတင်တင်ရှာရှာထူပေးခဲ့တယ်ဆိုကျွန်တော်ရှင်မ sorry ယောဟန်ငါရှင်မပြောဖြစ်တယ်အဲ့တော့ကျွန်တော်လည်းဒီနေ့စင်းရဲခြင်းနဲ့ပတ်သက်တဲ့အရာကို demonstrate ကြည့်အောင်အဲ့ဒါစင်းရဲတယ်ဆိုတဲ့အရာရဲ့အတိတ်ဘယ်ကခုနကနမကြည့်ပါဆို I have pendala ရဲ့တယောက်ရဲ့အတိတ်ဘယ်ဖွင့်ဆိုချက် I have to have other people give me money to survive ကျွန်မဆိုရှင်ရစင်းရဲဆိုတော့ဒီခွက်ကင်ပြီးမှတောင်းစားရပါတယ်ဆိုတဲ့လူကတော့ကျွန်ုပ်ကလေတဲ့တစုံတောက်တော့သူကလာပြီးမှပတ်စံပြီးမှအသက်ရှင်ရမယ်သူပါအဲ့ဒါကဘာလဲဆိုတော့ဒီစင်းရဲချင်းဆိုတဲ့အရာက
သူဟာတကယ်ကိုအသက်ရှင်စားတော့ဖို့တဲ့လုံးဝကိုမရှိမှလမ်းပေါ်ထွက်တာဖြစ်တယ်ဘသူကအရှက်မရှိဘဲနဲ့လမ်းပေါ်ထွက်ရဲမလဲလမ်းပေါ်ထွက်မှတောင်းရတယ်ဆိုတော့လုံးဝအုပ်တော့မရှိတော့ဘူးအဲ့တော့အဲ့ဒါဘာပြောဆိုတော့ဆင်းရဲတယ်ဆိုတော့ poor in spirit ကိုဝိညာဉ်ရေးမှာဆင်းရဲသွားပြီဆိုတော့အတိတ်ပဲကပါလဲဆိုတော့ဒီဟာဝန်ခံတယ်ဖြစ်တယ် admitting we are broke bankrupt apart from Christ ယေရှုခရစ်တော်နဲ့ခွာပြီးတော့ကျွန်တော်တို့ကဘာမှတောင်းစားလို့မရတဲ့သူဘွားသူတောင်းစားလို့ခေါ်တယ်အမေရိကန်ကပန်ဟန်ဒလာလို့ပြောမှသူကနေသူက homeless လို့ခေါ်တဲ့လူတွေကသူတို့ကမတည့်ရတဲ့မတည့်ရမှလေငါက veteran ဖြစ်တယ်နင်တို့ကူညီကြအောင်နော်ကူညီကြအောင်နော်ဆိုတော့ဒီလိုလေးမထောင်အောက်မှာမချဘူးသူတို့ကလေအမြဲတမ်းသူတို့ကင်ထားတဲ့ဆာရွက်ကိုထောင်ပြတယ်လမ်းပေါ်မှာမထောင်ပြတယ်ဒီမှာထောင်ပြတယ်ဟာလမ်းစုံတွေမှာလူတွေကားအများရှင်းတယ်မှာလက်ကလေအဲ့လိုမနေဘူးအဲ့ဒီလူအပ်နေတယ်ဆိုတော့လူအလုံးကလက်ကလေးအဲ့လိုမြောက်ထားရတယ်ကျွန်တော်မြန်မာပြည်မှာရှိတဲ့ဖန်ဟန်ဒလာတောင်းစားတတ်တဲ့ဆင်းရဲသားဆိုလို့ရှိရင်ဘလို့လဲဆိုသူတို့ကိုသူတို့အောက်ကိုချလိုက်ထိုင်လိုက်တာဘလောက်ပဲထိုင်ချင်မထိုင်ချင်ရှင်ပွတ်နားမှာဖြစ်ဈေးလန်းထိန်နားမှာထိုင်လိုက်မှာအဲ့လိုနေလိုက်မှာခွက်ကိုတော့ခမ်းမြင်းမြင်းလေးမြင်ရလို့တာမာကြီးတို့ရဲ့ကိုကြီးတို့ရဲ့ကိုကြီးကျွေးမစားမဘွားပါတနာပါတနာပါအဲ့လကเพนฮันดลาซีเยตัวบีဆိုလူတယောက်ကမရှက်တော့ဘူးခမင်းအထက်မှာဘိုက်စံနေအရန်ကိုစာလောင်တဲ့ခါမှာဒီခွက်ကျူတကောက်ကောက်လုံးမလမ်းထိုက်တယ်မှာလူတအားများတယ်ဆိုနေမှာသူကလိုက်ကိုမှာကောက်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 လက်ကိုမြောက်မှာဒီဘက်ကကျွန်မခုတလိုလေးမြောက်နှစ်ဖက်စလုံးကလက်မြောက်ပြီးမှပြောတယ်ပြီးရင်သူကဘာပြောလဲဆိုတော့เพนฮันดลาတယောက်ရဲ့အရင်ချင်းကနံပါတ်1ကထိုင်ချရတယ်နံပါတ်2ကသူ့မှာလက်မြောက်ထားတယ်စန့်ထုတ်ထားတယ်ပင်သူပစကဘာပြောလဲဆိုသူမာတာမရှိတော့တောင်းစားတာသူပစကအများကကောင်းကြီးစကားတွေပြောတာဟာလေလုယချမ်းသာပါစေမမတို့ရဲ့ကျမ်းမာပါစေအဲသူကတော့မကျမ်းမာဘူးဒီနောက်မှာထိုင်နေရသူပစကပြောတဲ့စကားကကျမ်းမာပါစေအဲသူမရှိလို့လားတောင်းစားမှာသူပစကပြောစကားကချမ်းသာပါစေတထိန်ဖြစ်ပါစေအော်ကားရစီပါစေဟောသူပြီးလိုက်တဲ့ကောင်းကြီးရောက်တော့စိတ်နေရွှေတွေအော်ငွေအမျိုးမျိုးနဲ့ပြေဝပါစေစားတဲ့ဖြင့်မြများလူနိုင်ပါစေအဲအကောင်းဆုံးရှယ်ကောင်းကြီးပေးတာဖြစ်တယ်ဖန်ဟန်ဒလာလို့ခေါ်တဲ့ဆင်းရဲသားဆိုတဲ့အရာကဒီနေ့ဝိညာဉ်ရေးမှာကျွန်တော်တို့ကိုသခင်ယေရှုတင်ပေးတဲ့ poor in spirit ဆိုတဲ့အရာကဝိညာဉ်ရေးမှာကျွန်တော်တို့သခင်ယေရှုမပါလို့ပြီးတော့ဆိုမှာဆင်းရဲသားတယောက်ရဲ့အဖြစ်ကပါလဲဆိုကိုကိုကိုနှိမ်ချပလိုက်တာဒီနားမှာထိုင်မှာမြန်မာလိုကြောင့်စိတ်နှလုံးနှိမ့်ချတယ်ဆိုအရာတခြားပြောမှုကိုကိုကိုဖျားကပတ်အမြင့်ဆုံးကိုကတော့ဘာမှမလုပ်တတ်တော့ဘူးငရဲတော့မှတော့တေးချနေပြီငရဲတော့မှကျွန်မကတေးချတယ်မှပါတယ်ဆင်းရဲရှိပြီဒါဖြစ်တယ်ကိုတော့မကယ်လို့မဖြစ်တော့ဘူးလို့ဖျားရှိမှနှိမ့်လိုက်တာဖြစ်တယ်ဟာလေလုယာပြီးရင်ဖျားရှိမှလက်ကိုစံထုတ်လိုက်မှလှုပ်ပါအောင်လှုပ်ပါအောင်ဆိုမှလက်ကိုစံထုတ်ဖြစ်တယ်ဟာလေလုယာအဲ့ဒါကျွန်မတခင်ယေရှုတင်ပေးတဲ့စိတ်နှလုံးနှိမ့်ချတော်သူဖြစ်ပါတယ်။ဝိညာဉ်ရေးမှာတကယ်ကိုကိုကိုဘာမှမလုပ်တတ်တဲ့အကြောင်းကိုသိပြီးမှဖခင်ရဲ့အရှိမနှိမ့်နှိမ့်လေးနေလိုက်တာ။အဲ့တော့ကျွန်တော်တို့မြန်မာနှိမ့်ချတယ်ပြောရှင်လေးခေါင်းငုံမှသွား။အဲ့ဒါကလူကြီးရှိမှခေါင်းငုံတော့အထဲကပါစက်နဲ့နှလုံးကလေးသူ့ကြတယ်ငါကြီးလာလို့ဒီလူနဲ့ဟဲ့အဲ့ဒါမနှိမ့်ချဘူးခေါင်းငုံတော့နှိမ့်ချတာမဟုတ်ဘူး။အထဲမှာတော့ဒေါ်တာတွေတထောင်လုံးထထွက်နေဒီ boss တို့ခုပြောတယ်ငါအလဲရောက်လို့သိကြသေးတာပေါ့ငါခုမဟုတ်သေးလို့ဂုံဂုံကောင်းကောင်းပြေးလာဦးမယ်အထဲမှာတော့တပေါက်ပေါက်နဲ့စူလောင်ပတ်ထနေတဲ့အရာတစ်ခုနဲ့သွားတာအဲ့ဒါနှိမ်ချတာမဟုတ်ဘူးကောင်းကောင်းနာကောင်းပါတယ်ကျွန်တော်မြန်မာနိုင်ငံကယဉ်ကျေးမှုကောင်းတယ်ဒါပေမဲ့ကောင်းမဲ့ငုံနဲ့နှလုံးမငုံဘူးနှလုံးကအပေါ်မှာထောင်တက်မှာစူပတ်တာတော့စိတ်နှလုံးနှိမ့်ချတယ်ပြောခါမှာကျွန်မနှိမ့်ချတယ်ဆိုအရာကဖယားရဲ့အရှိမကျွန်မတို့ကဖယားကပဲအမြင့်ဆုံးဖြစ်ပါကျွန်မကတော့ကိုတော့မကယ်လို့မဖြစ်တော့ပါဘူးဆိုတဲ့အနေနဲ့နှိမ့်လိုက်မှာကိုနှိမ့်ချလိုက်တဲ့အရာကိုဒီနေ့ပြောနေရဖြစ်ပါတယ်ဆရာကြီးယူဒတန်ဘာသာပြန်ပြီးတာအရန်လှပါဖြစ်ပါတယ်ဟာလေလုယာအဲ့ဒါမှဒီနေ့ तू ကဒီကနှိမ့်ချပြတဲ့ခါမှာဒီအိမ်မက်မပြောဘူးကျွန်မတို့စာလံ100နဲ့မှ3မှာကျွန်မတို့အများဆူကြတယ်စာ103ခုပြောတော့စာလံ
အပိုင်ကတက်ကနေတင်းနဲ့တုံးမှာကျွန်မပြောအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးတော့ကျွန်တော်တို့နောက် slide တစ်ခုပြန်ကြည့်ရအောင်ငါရဲ့အထဲထဲမှာရှစ်ရှစ်များတို့ကဒီနေ့ဒီထာဝရဘုရားကိုကောင်းချီးပေးလိုက်ပါတဲ့ဒီစာလံတရားနဲ့မှာတုံးကကျွန်တော်တို့ poor in spirit လို့ခေါ်တဲ့စိတ်နှလုံးနှိမ့်ချတော့သူတယောက်ရှာထွက်လာတဲ့စကားဖြစ်တယ်ခုနကတော့တောင်းစာခွက်ကင်ထားတဲ့သူကလည်းသူကတောင်းစာတာဒါပေမဲ့သူ့ပါးစပ်ကပြောတာတော့ share ရွှေတွေငွေတွေစိတ်တွေကြောက်တွေထွက်လာကောင်းကြီးပေးတာကျမ်းမာပါစေချမ်းသာပါစေဟိုးဘလို့ဖြစ်ပါစေကျမအပြန်စားပြောတယ်ကျမစာလံတရားနဲ့မှာတုံးကိုအရင်တော့မပြောင်းလဲခင်တော့ဒီစာလံကိုဖတ်လို့ရှင်လေလုံးဝသဘောမတူဘူးပါလို့ဖျောက်ကောင်းကြီးတော့ပြီးမှလဲ။ဘာရှိလို့ငါကတော့တော့ကောင်းကြီးပြီးမှဒီစာလံကိုဖတ်တာကျမအတွက်အသိပဲမရှိဘူး။ကောင်းကြီးတကယ်ပြီးမှ तू ဒီဖျားလေကျမဒီမှာရေးထားတဲ့မှာလဲ sorry နော်စလုံးပေါင်းမားနေ bless to the blesser လို့ရမှာ lesser ဖြစ်သွားတယ်။အဲ့အမောင်းတော့နားလိုက်ပေးကြပါလို့ be ထည့်ဖို့တော့မိသွားတဲ့စလုံးဖြစ်တယ်။အိုးငါဝိညာဉ်ကထာဝရဖျောက်ကောင်းကြီးပြီးပါလဲပြောတယ်။အဲ့တော့ငါဘာမှကောင်းကြီးမရှိတဲ့လူကကောင်းကင်နဲ့ညီကြီးလည်းဖန်ဆင်းလို့ပြောတယ်သူငါဘာတော့ပြရမှာလဲအဲ့တော့ငါမပြောဘူးကွာငါမပြီးပါဘူးပြီးဆံမှမရှိတာမပြီးဘူးဆိုမှပြီးဆံမရှိဘူးလို့မတင်းစွညင်းမှမာနကြီးတာတာဝန်မဲ့ဒီ oh bless the lord oh my soul ဆိုကူဒီမှာ poor in spirit ကိုရဲစိတ်နှလုံးနှိမ့်ချသူတယောက်ကပြောရဖြစ်တယ် hallelujah ဒီမှာသူမှမရှိတာမရှိတာစားစရာမရှိတာသူ့ဘက်ကနေလာလာပေးမဲ့သူတယောက်ချင်းသူတို့ထိုင်နေပြီးမှလက်ကိုဆန်းထုတ်လိုက်ပြီးမှလာပါစေချောပါစေကြမ်းမာပါစေအသက်ရှိပါစေဘယ်လိုဖြစ်ပါစေဒီမှာစိတ်နဲ့ရွှေတွေသူ့ဘက်ကထွက်ပြီးမှကောင်းချီးပေးတာဖြစ်တယ်ဒီနေ့ကျွန်တော်ကျမတို့ဒီနေ့ဝိညာဉ်ရေးမှာဖျားခင်ရကျွန်တော်နဲ့ကျမတို့ကိုကြီးစုပြီးမှကယ်တင်ခဲ့တယ်ငရဲအိုးတွေကဇောက်ထိုးသွားရဘူးတက်တေချာတဲ့သူမှသူလာကယ်ထားပြီးကိုရောကကယ်ပြီးတာနော်ဆိုမှဒီလိုမျိုးဖြစ်ပြီးမှဂျေစုတင်မှာဖယားသခင်ဟာလေလုယာထာဝရအသက်ကိုပြီးတဲ့သူဟာလေလုယာကျွန်တော်ကျမတို့ဝိညာဉ်အသက်ကိုကယ်တဲ့သူကိုကယ်တင်ရှင်ကိုကျွန်တော်လက်ဆန်းတာဖြစ်ပါတယ်ကျမတို့အခုကျမအားလုံးလှုပ်ရအောင်ဟာလေလုယာကျွန်တော်ကျမတို့အသက်တာမှာယေရှုကယ်တင်တာကြောင့်မို့ကျွန်တော်ကျမတို့ကဒီနေ့လက်ကိုမြောက်မှာစားတော့ဖယားရှင်ကိုကောင်းချီးပေးပါတယ်လို့လက်ကိုစမ်းတော့မှပြောရအောင်တင်းနှစ်သုံးဖယားရှင်ကိုကောင်းချီးပေးပါတယ်နောက်တစ်ခါဖယားရှင်ကိုကောင်းချီးပေးပါတယ်နောက်ဆုံးတစ်ခါဖယားရှင်ကိုကောင်းချီးပေးပါတယ်ဟာလေလုယာဖယားရှင်ကိုဘုန်းကြီးချင်းနဲ့ပေးပါတယ်ဖယားရှင်နာမဘုန်းကြီးပါစေဖယားရှင်ကောင်းမြတ်ပါတယ်ဖယားသခင်ကအရှက်ထူးဆန်းပါတယ်အိုးဖယားရဲ့နာမကဘာစလဘုန်းကြီးပါစေလက်ကိုစမ်းထုတ်လိုက်ပြီးမှထိုတန့်ရှင်းတဲ့နာမကိုကောင်းချီးပေးဖြစ်တယ်ကျမဒီစာလံတရားသုံးကိုသဘောပေါက်သွားတဲ့အခါချီးမွမ်းခြင်းနဲ့ကိုယ်ကိုယ်ချင်းသင်ပေးတဲ့ဆံမကျမတို့စံစာကြောင့် full FGBTC မှာစံစာကြောင့်ပါတက်ခွင့်ပေးတော့တက်ဆံမစုဇန်းကနေမှသင်ပေးခဲ့တဲ့အရာဖြစ်တယ်စာလံတရားသုံးကိုသူပြပြမှနင်ကောင်းကြီးပေးတဲ့စကားမပြောသူကောင်းကြီးပေးတဲ့စကားကနေပြောင်းပြန်ဆိုချိန်ဆမှာပေါ့ဖျားမကောင်းမြတ်ဘူးငါ့ကိုလည်းမကြည့်ဘူးအာငါ့ကိုလည်းကြည့်ဆိုအာဘာမှမသိဘူးဆိုပေါ့စီလို့တာလားဖျားကိုကောင်းကြီးပေးတာစန့်ခြင်းဖြစ်တယ်တဲ့အဲ့တော့ဒီကောင်းသောစကားနဲ့ကောင်းချီးပေးခြင်းကဘုရားကိုကောင်းချီးပေးခြင်းဖြစ်တယ်။အဲ့တော့ဒီနေ့မတ်တဲခန်းကြီးငါအငယ်သုံးပါသခင်ယေရှုတုန်တင်ပေးတဲ့အရာကဒီစာလံတရားနဲ့မှသုံးကိုကွက်ကွက်ကွင်းကွင်းမြင်နိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။အဲ့တော့ကျမတို့ဒီနေ့ဒီချီးမွမ်းခြင်းကွက်ကွက်ကလက်ညှောက်တယ်ဆိုဘုရားခင်ရှင်မှာအရှုံးပေးတယ်ဆိုအများကျွန်တော်ကြားဘူးတယ်ဟုတ်တယ်တကယ်မှန်တယ်။အဲ့ဒီရှင်မတဲငါသုံးပါကျွန်တော်ကျမကဘာမှမဟုတ်တဲ့သူဖြစ်တယ်ဒါပေမဲ့ကိုရောကဲတာဖြစ်တယ်ကိုရောမတာဖြစ်တယ်ဆိုမှလေဘဒုကောမရှက်တတ်တော့ဟာလေလုယာငါရဲရမှာအရှက်ပဲမဟုတ်ဘူးတနာနာချင်းချင်းနဲ့ခံမဲ့အထင်းလေကျွန်ုပ်ကိုကဲတင်ပေးတဲ့သူကိုရောရဲဆိုမှဘဒူကလာလဲဘယ်လူကြီးလဲအလောက်ကလာစူပါဗိုက်ဇာလာရှခိုးနေလားဘဒူလဲအဲ့ဒါလဲအရေးမရှိခိုင်းတော့ဘူးဟာလေလုယာဒီနေ့အရေးကြီးဆုံးကငါ့ကိုကဲတင်နဲ့ကဲတင်ရှင်ဟာလေလုယာသူရှိမှငါလက်မြောက်မယ်ဟာလေလုယာဂျေစုတေလုံးကကောင်းချီးပေးတဲ့စကားပြောမယ်ဆိုမှကောင်းချီးပြီးမှလက်ကိုစမ်းထုတ်မှကောင်းသောစကားနဲ့မွတ်ဆိုချီးမွမ်းခြင်းဖြစ်ပါတယ်ဟာလေလုယာလက်ကောက်တီးမှဖယားရှင်ကိုကောင်းချီးပေးကြအောင်ဟာလေလုယာဖယားရှင်ကကျွန်တော်ကျမတို့တက်မှာပြုတ်ပေးခဲ့တဲ့အရာတွေအားလုံးသူကျွန်တော်ကျမတို့ကကောင်းချီးပေးတဲ့အရာကိုယ့်ဘက်ကနေပေးလို့ရတဲ့အရာကရော့တသိန်း၅သိန်းနဲ့ရော့ရွှေ၅ပိတ်တာမဟုတ်ဘူးကျွန်တော်တို့မှာပြန်ဖျားခင်ပေးထားတဲ့ဒီနှုတ်ကနေရှာကနေစကလုံးနေတဲ့ဖျားရင်နာမကိုကောင်းချီးပေးတဲ့စကားနဲ့မွတ်ဆုံကထောပနာပြုဖြစ်တဲ့ဟာလေလုယာဒီဖန်ဟန်ဒလာတရောက်ရအဖြစ်တဲ့ကိုကျွန်တော်တို့ဖျားခင်သိစင်မှာဆိုလက်မမြောက်ရဲစီအကြောင်းဘာမှကိုမရှိတော့ဘူးဟာလေလုယာပတုကမရှက်စီအကြောင်းမရှိဘူးဟာလေလုယာကျွန်တော်တို့ကအရှက်ပဲမဟုတ်ဘူးငရဲမိရဲ့ကဲတဲ့ဖျားဟာလေလုယာ
ဲ့ဒီဖျောက်ကျွန်မလက်ဆန်ထုတ်မှချီးမွမ်းတာဖြစ်တယ်အာမင်အော်ကျွန်မစံစာမှာပြောတဲ့နှိမ့်ချခြင်းဆိုရအ Biblical humbleness ဆိုရအတမစံစာကပြောတဲ့နှိမ့်ချခြင်းကိုကျွန်မတစ်ပေခန်းကြီး9 6မှာလေကျွန်မသိတယ်တကောကြီးတဲ့လက်တော်မှာကျွန်မအတူဖတ်ရအောင်နော်တကောကြီးတော့လက်တော်အောင်၌ကိုကိုကိုနှိမ့်ချကြလို့Humble yourself, therefore, under the mighty hand of God. ဖျားရက်လက်ကိုကျွန်တော်ဘယ်နှယောက်မြင်ဘူးလဲ။ဖျားရက်လက်မှမြင်ဘူးလဲ။ဖျားရက်လက်ကြီးရဲ့အောက်မှာဆိုလေတကယ်ပြောချင်တဲ့အရာကဖျားရက်လက်တော်ဆိုတဲ့အရာကဒီကျွန်တော်ဒီနေ့လက်ယုံတော်ဆိုတဲ့အရာနဲ့ဒီမှာအနည်းဆုံးကဖျားရက်စကားတော့ကျွန်တော်ဒီနေ့ဒီအရာကဖျားရှင်ကနေဒီစကားတော့ hallelujah.လက်တော်လို့ပြောတဲ့အချိန်ကကျွန်တော်တို့တခြားသောကိစ္စတွေအားလုံးကိုဖန်ဆင်းတော့စကားတော်နဲ့ဖန်ဆင်းခဲ့တာဖြစ်တယ်။ကျွန်တော်လူသားတဲ့အလက်ကျအခါမှာသူ့ရဲ့လက်တော်နဲ့ဖန်ဆင်းခဲ့ဖြစ်တယ်။ဒါပေမဲ့အဲ့လက်ကျူအခုချိန်နဲ့မမြင်ရသေးဘူး။တချို့လည်းမြင်မြရယူပါရုံမှာပေါ့နော်။ကျွန်တော်တို့ခေါင်းမဖျားလက်ကျူမမြင်ရသေးဘူး။ဒါပေမဲ့အခုတစ်ပေမှာပြောတဲ့ဒီနေ့9 6မှာပြောတဲ့အရာဖျားရဲ့တကိုးချိလက်တော်ကျွန်တော်ကကိုတော်ရဲ့လက်နဲ့လှုပ်ထားတဲ့သူဖြစ်တယ်။ကိုတော်ရဲ့စကားတော်အောက်မှာကျွန်တော်ကဝန်ခံမယ်ဆို။ဖျားရဲ့စကားတော်ကျွေးကြလာတဲ့စကလုံးတစ်လုံးချင်းစီဟုတ်ကဲ့အာမင်ဟုတ်ကဲ့ပါခင်ဗျားတို့သူရဲ့တဲ့သူကဖျားရှိမှနှိမ့်ချဖြစ်တယ်။အာမင်အဲ့တော့ကျွန်တော်ဒီနေ့နှိမ့်ချခြင်းနဲ့ပတ်သက်မှာတမန်ကျမ်းစာမှာမေရိုမာရီသခင်ယေရှုဒီလောကမှာလူစားတိခံမှာမွေးဖွားလာဖို့တဲ့အတုံးတော်ခံခဲ့တဲ့မေရိုမာရီလို့ခေါ်တဲ့သခင်ယေရှုမေရိုဖြစ်ခံခဲ့တဲ့မေရိုမာရီကရှင်လုကာခရင်သစ်အငယ်36နဲ့48မှာကျွန်တော်တူတူပြောမယ်ဆိုရှင်မေရိုမာရီဘာပြောခဲ့လဲကောင်းကင်တမန်နေကောင်းကင်တမန်ကလာတဲ့မေရိုမာရီရှင်မှာကိုဝင်ဆောင်မယ်အရန်ကောင်းတဲ့လူမွေးရမယ်ရှယ်ရီလာပြောသွားတယ်လာပြောတဲ့စကလုံးတွေကအော်နင်ကတကယ်လူတွေအားလုံးနဲ့မှမိန်းကလေးတကားအားလုံးနဲ့မှအယံအထွတ်အမြတ်အာအလပ်ပေါ့သူကောင်းကင်တမန်ပြောမဲ့စကားတွေစမ်းစာမှာအပြည့်ရေးလို့ရှင်တော့လေနေရာမဆတ်မှာဘူးအယံကိုအမွန်းတင်မှမေရိုမာရီလာချီးမွားမှပြောသွားတယ်ဒါပေမဲ့မေရိုမာရီတို့အဲ့ချီးမွားမဲ့စကားကအရေးအကြီးဆုံး key point ကဘာလဲဆိုပိုက်ချီးမယ်တဲ့ယောက်ျားမယူရပဲနဲ့မယူသေးပဲနဲ့ပိုက်ချီးရမယ်ဆိုအဲ့ဒီ point ကသူ့အတွက်တကယ်ပဲနှလုံးတုံတည်ရင်ရှင်ရတော့ချက်စရာဖြစ်တယ်ကျမတို့အောင်တည့်တဲ့အချိန်မှာခရစ်စမတ်မှာအချိန်ချင်းကြားရတယ်မေရိုမာရီတို့လာတဲ့ကောင်းကင်တမန်ရှင်စကားကတကယ်ကျမတို့ဒီနေ့တချင်းစုံတဲ့တိတ်ကောင်းနားထောင်ကောင်းတကယ်လွန်ခဲ့တဲ့ထောင်ကြော်ကမေရိုမာရီကြုံခဲ့တဲ့ကအဲ့ဒါကနားထောင်လို့ကောင်းတဲ့စကားလာဖြစ်ခဲ့မယ်သူ့အတွက်အသက်ကိုဆုံးရှုံးရမယ့်စကားအနေနဲ့ရောက်လာဖြစ်တယ်အဲ့ဒါနဲ့မေရိုမာရီလည်းကျမတို့တည့်တဲ့အချိန်မှာသူကပြောတယ်ကျွန်တော်ကျမမယူရသေးဘူးလို့ရီးစားတော့ရှိတယ်ဆက်ဆက်တော့ဆက်ဆက်ပြီးသွားပြီးမယူသေးတော့မဖြစ်နိုင်ဘူးနော်ကျမတို့ထုံးစံကလည်းတို့လို့ရှိထုံးစံကိုလည်းအားလုံးသိတယ်သူလည်းရှင်းပြတယ်သူလိုနဲ့ကျမတို့မြို့နေရာမှာတော့မဖြစ်နိုင်ဘူးနော်လို့သူညင်ခဲ့မယ်နောက်ဆုံးမှာကောင်းကင်တမန်ကပြောတဲ့စကားကအပေါ်ကလာတဲ့စကားဆိုအရောမေရိုမာရီကတည့်ခါမှာ Be it unto me according to your word ကိုရောစကားတော့အတိုင်းကျမမှာဖြစ်ပါစေတော့မေရိုမာရီကအပေါ်ကစကားအခုခစ်အခုအဲ့နှစ်ထောင်နှစ်နှစ်ထောင်ကျော်ကဟေဘရဲရဲ့ကတ်ထမှာဖြစ်နေတဲ့ထုံးစံဟေဘရဲရဲ့ပြုတ်နေတဲ့အကျင့်ကြံတွေကရှိတယ်ဒါပေမဲ့အဲ့ဒီအကျင့်ကြံထုံးစံရဲ့အထက်မှာရှိတဲ့အရာကဒီထုံးစံနဲ့အဖြစ်ပြက်နေတော့ငါအသက်တော်ဆုံးရှုံးနေမှာကိစ္စမရှိဘူးအထက်ကလာတဲ့ဒီစကားကိုတော့ငါနားထောင်လိုက်တော့မယ်ဆိုမှဟုတ်ကဲ့အာမင်ဆိုမှနားခံလိုက်တဲ့ကမှာဒီနေ့ဒီချိန်မေတော်မာရီပြောလို့ရှိရင်နှိမ့်ချတော့မေတော်မာရီလို့ပြောဖြစ်တယ်ဟာလေလုယာတော့နှိမ့်ချတယ်ဆိုတာဖယားပြောလာတဲ့စကားကိုအာမင်ထူရတဲ့သူကနှိမ့်ချဖြစ်တယ်လောကမှာဆိုကျမတို့လေတခါကျရင်ကျမတို့ဆရာဇော်လင်းအောင်လို့ဆရာဒေးဗစ်လာတို့ဖယားရဲ့နာမနဲ့ဖယားလာပြောတဲ့စကားတို့ကယုံကြည်ခြင်းကျင်ကားလို့အရာကြီးတယ်တအားကြီးလွန်နေတဲ့တအားများတယ်တဲ့တို့တွေပြောတာတအားလွန်နေတဲ့လူတွေကအရာလွန်နေလို့ခံစားတယ်မလက်ခံနိုင်ဘူးဒါပေမဲ့တို့တွေကဖယားရှိမှနှိမ့်ချတော်သူဖြစ်နေကြတာဟာလေလုယာကျမတို့ဆရာကြီးတရားဟောတဲ့ဂျေဇုတရားအကြောင်းဟောတဲ့ခါမှာလူတွေလက်မခံနိုင်ကြဘူးမဖြစ်နိုင်ဘူးလူတွေအကုန်လုံးပြတ်တော့မှာလူငယ်တွေပြတ်စီးတော့မယ်သူဆရာကြီးအဲ့လိုဟောတယ်လူငယ်တွေကမကောင်းတာလည်းရှောက်လို့အောင်မယ်ဆိုမှပြောမှကြောက်မှစိတ်မှတားချင်ကြတယ်ဒါပေမဲ့ဆရာကဆက်ပြီးမှကျမတို့ဆရာကြီးကဖယားခင်ရှင်လာတဲ့စကားဟုတ်တယ်သိတဲ့ခါမှာအာမင်ဟုတ်ကဲ့လို့ပြောမှဒီတဲ့စကားကိုမပြတ်ဟောတာနှိမ်ချဖြစ်ပါတယ်ဟာလေလုယာဖယားရဲ့ရှိမှနှိမ့်ချတော်သူဆိုတာဖယားရဲ့ပြောလာတဲ့စကားကိုဟုတ်ကဲ့အာမင် yes lord လို့ထူရတဲ့သူကဖယားခင်ကနှိမ့်ချတယ်လို့ပြောဖြစ်တယ်လူတွေအချင်းချင်းကတော့ကြွားလို့နဲ့ညားလို့နဲ့အကြဲတယ်အမျိုးမျိုးပြောလိုက်ပြောလိုက်မယ်ဒ
ဒါပေမဲ့ကျွန်တော်ကျမတို့ဖခင်က तू ပြောလာတဲ့စကားကိုနားထောင်ပြီးတဲ့အဖွဲလို့ပြောခါမှာ तू ကနှိမ်ချတဲ့သူရဲ့လို့ခေါ်ဖြစ်တယ်ဟာလေလုယာအဲ့ဒီနှိမ်ချတဲ့သူကောင်းကင်နိုင်ငံသူတို့တို့ဖြစ်တယ်ဆိုကောင်းကင်နိုင်ငံဆိုတဲ့အရာမှာရှိတဲ့ကောင်းကြီးမင်္ဂလာလို့ကျမတို့ခုနကအချင်းဆိုရယ်ဒီမှာပဲစားမှာဟာလေလုယာဟိုမှာရောက်မှာမဟုတ်ဘူးဟိုမှာရောက်မှာ तू ချမ်းမှာမဟုတ်ဘူးဒီမှာချမ်းမှာရမယ်ဟာလေလုယာဒီမှာချမ်းသာမယ်ဟာလေလုယာဒီမှာပဲမျက်နှာตาရမှာဖြစ်တယ်ဟာလေလုယာဒီမြေကြီးမှာအဲ့ဒါတွေအားလုံးကပါလို့ဖခင်ရဲ့အရှိမဟုတ်ကဲ့အေးသခင်ယေရှုလက်ဝါးကတိုင်မှာခံခဲ့ပြီးတော့တန်ချက်တော်အဖြစ်သင်တို့အနာတွေပျောက်လည်းရှိပြီနော်အေးမပျောက်သေးဘူးခေါင်းကိုက်တာမှချမ်းသေးတယ်မူးတာလည်းချမ်းသေးတယ်မခါလို့ဆိုရှအခုခဆောင်ခဆောင်ဆောင်နဲ့လမ်းလျှောက်နေမဆုံးဆုံးလေးနာသေးတယ်ဒါပေမဲ့ကျမ်းစာမှာပြောတာတန်ချက်အဖြစ်အနာပျောက်တယ်နော်ဆိုတော့ဖခင်ရဲ့စကားပို့ယေရှုလို့ဆောင်းဆောင်းဆောင်းတော်လည်းဟုတ်ကဲ့ thank you jesus ငါချမ်းမာပြီအခုငါတို့လျှောက်နေငါယေရှုပြောတဲ့စကားကိုငါပို့ယုံတယ်ငါအခုမတက်တာလို့ငါဒီနေ့ခဏလောက်ဒီလိုပဲလျှောက်နေဦးမယ်ဒါမှမဟုတ်ငါချမ်းမာမယ်အာမင်အထဲမှာဘာဖြစ်နေလဲပြက်နေတယ်လဲဆိုတော့အရာတွေနဲ့ဆွေးနွေးပြီးမှအပြင်မှာလိုက်စကားပြောရလို့မဟုတ်ရဘူးဖခင်ကပြောတဲ့စကားကိုကျွန်တော်ကယုံတယ်ကျမကယုံတယ်ဆိုမှအာမင်ဆိုမှအဲ့ဒါကိုယုံကြည်ခြင်းနဲ့ပြောတဲ့သူဖခင်ရှင်ကသူငါသမီးနှိမ်ချလိုက်တာဟာလေလုယာ။အိုးငါသားနှိမ်ချလိုက်တာဟာလေလုယာ။လောကသားတွေကအာကျဲလိုက်တာအရှက်မရှိလိုက်တာလို့ပြောမယ်။ဖခင်သခင်ကတော့အယမင်္ဂလာရှိလိုက်တာဟာလေလုယာ။ငါချစ်တော်ငါရဲ့ငါရဲ့နှိမ်ချတဲ့ငါရဲ့တာငါသမီးဟာလေလုယာ။ဒီနေ့နောက်ထပ် slide တစ်ခုကျွန်တော်ကြည့်မှဒီရနဲ့နောက်ထပ်ဆက်လိုက်တခုနော်အဲဒီဟေရှာယ53အငယ်9မှာလဲကျွန်တော်ကျမတို့ကိုဖျားခင်ပြောခဲ့ပြီးတဲ့အရာတွေတန်ချက်တော်အပြင်ဒီဟေရှာယ53မှာဆိုယေရှုတောင်းမှဒီလောကတဲ့ကိုမွေးဖို့အတွက်အစီအစဉ်မရှိတာလာတောင်းမလာသေးဘူးအဲ့ခရက်ကနေမှယေရှုရဲ့လက်ဝါးကတဲ့မှာနာနာချင်းချင်းအထူးခံရမယ်အဖောက်ခံရမယ်အသားတချာအယိုးအနေတဲ့အသားတွေအကုန်လုံးဘဒူးမတော့မမီမရုပ်တော့မရှိရတော့ဘူးနာကြီးချင်းဝေဒနာနဲ့အကျွမ်းဝင်မဲ့သူဖြစ်တယ်ဆိုယေရှုတမန်လောကမှာလာမွေးတဲ့အစီအစဉ်မှာရောက်တဲ့ခင်ကပြောခဲ့တဲ့စကားဖြစ်တယ်အဲ့ဒါတွေကိုကျွန်တော်ကျမတက်တာထဲမှာဒီနေ့ဒီခေတ်ကာလမှာယေရှုတော်ကြောင့်မလို့ယေရှုကလှုပ်ပြီးသွားပြီဖြစ်တယ်ဘာလို့ကျွန်တော်ကျမမယုံကြည်ရမှာလဲဟာလေလုယာယုံကြည်ခြင်းနဲ့ဒါငါအတွက်ဖြစ်ပါတယ်ကျမတို့ဒီတလုံးမှာဆရာအကြောင်းပြောကြရင်လည်းဗာပြောလို့ကျမတို့ဆရာကြီးကအသက်60ကျော်သွားပြီဒီမှာဆရာပေါ်မှုလို့နော်ဆမိုင်းညောင်းတို့အဲ့ဒါနဲ့တချို့အသက်60ကျော်လာတဲ့ချိန်မှာ60ကျော်လာပြီဆိုမှလေသူတို့တနာဘူးလားဘာလို့ဘူးလားဟိုလေဝမ်းနေတာလားဘာလားတော့မသိဘူးဟိုလေ60နည်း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 လေးဆွန်းတော့ကို60ကျော်လာပြီဆိုတော့လူကြီးစင်းထဲမှာရန်နဲ့လမ်းလျှောက်ချင်တဲ့စင်းထဲမှာထဲ့ဖို့အတွက်တောင်းဆိုချင်တဲ့လူရှိတယ်အဲ့ဒါကျမပြောလေ60ကျော်ရဲနဲ့နေလို့ဖျားခင်ကစမ်းစာမှာပြောတယ်စမ်းပါမယ်ဆိုအခုကျမတို့ဆရာကြီးဆမကြီးကျမတို့အတင်းတော့မှဆက်ပေါမုံတို့နော်အသက်တော့အများအတိကြတော့မပြောတော့ဘူး60ကျော်ကြာလာပြီတရားဟောလို့ကောင်းတော့ဟာလေလုယာအလုံးလုံးလုံးကောင်းတော့ခရီးတဲ့သွားကားတွေမောင်းအာမင်လေရင်နေစီပါလေကျမတို့ဆရာကြီးအများကြီးကျွန်တော်တောင်းပြီးကြားမမယ်ဟေးအရှင်းနဲ့ကျွန်တော်72နှစ်哦20နှစ်အရွယ်ရှိလူငယ်ရောင်ရွတ်ခဲ့မှာဆိုလို့ရှင်လေ14နှစ်15နှစ်လေးရှေ့ရွတ်ပြေရှေ့မှာလဲဆရာခုံမအော်ပြကက်ဖျားခင်ရစကားတော့ hallelujah ဒီအရာတွေကိုယုံကြည်ခြင်းနဲ့ဝင့်ခံတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကလည်းဒီနေ့ဖျားရဲ့ပြောတော်စကားကိုနားထောင်တဲ့ဒီမှာကျွန်ဖျားရဲ့ယေရှုပြုရဘူးလဲဆိုတာလေတုတ်တန်ကြမှာပြောတယ်နှိမ့်ချတော့သူတွေကိုဖျားယေရှုပြုလို့ရတယ်တဲ့နှိမ်ချရဆိုခေါင်းကုန်တာမဟုတ်ဘူးခုနပြောတာဖခင်ရဲ့စကားကိုတဘောသူမှဝန်ခံတဲ့ခါမှာကြီးစုတော်ဆိုရောက်လာလို့ရတယ်ဟာလေလုယာအဲ့ဒီမှာကြီးစုတော်လို့ခေါ်တယ်မလောက်နိုင်တဲ့အရာတွေမတူမတန်တဲ့အရာတွေမထိုက်တန်ဘူးဆိုအရာတွေကဖြစ်လာနိုင်တဲ့အရာတွေကရှိတာကဖခင်ရဲ့စကားကိုဟုတ်ကဲ့အာမင်ဆိုမှယုံကြည်ခြင်းနဲ့ဝန်ခံပြီးမှလက်ခံတဲ့သူတွေရှိမှဖြစ်တာဖြစ်ပါတယ်ဟာလေလုယာဖခင်ခင်ကကျွန်တော်တို့အသက်တာထဲမှာဒီနေ့အကြောင်းမို့ဒီနေ့နှစ်ကောခန်းကြီးငါ27မှာပြောတယ်ကျွန်တော်တို့ကိုဖြောင့်မတ်တော်သူဖြစ်စေတယ်ကျွန်တော်တို့အသက်တာတော့သူကဖြောင့်မတ်တော်သူဖြစ်တဲ့အရာကိုကျွန်တော်တို့အသက်တာမှာဟုတ်ကဲ့ငါဒီဖြောင့်မတ်တော်သူဖြစ်တယ်ဒါပေမဲ့ဖျားเจ้ามาတော့လာဖြောင့်မတ်တာဖျားเจ้ามาနဲ့ထွက်လာရောအလုပ်ထမ်းမှလည်းမဟုတ်သေးဘူးစကားတွေလျှောက်ပြောအဲပြောဟွန်းအိုကျေနဲ့ဖျားเจ้ามาတော့တစ်မျိုးဟိုမှာတော့တစ်မျိုးဆို
ဖျားเจ้ามาဘလို့အော်အော်မအော်အော်အလုံးမှာဘာပြောဖျောင်းမချင်းဆိုတဲ့အရာကိုကျွန်တော်ကျမတို့ကဖျားပြောတဲ့စကားဖြစ်တယ်လူတွေလာတတ်မှတ်တယ်မဟုတ်ဘူးသင်အုပ်ဆရာလာတတ်မှတ်တယ်လည်းမဟုတ်ဘူးဆရာကြီးမုံတောင်တတ်မှတ်တယ်လည်းမဟုတ်ဘူးဖျားကိုယ်တိုင်တတ်မှတ်တာဖြစ်တယ်ယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်ဖြစ်ယုံကြည်တယ်လက်ဝါကတိုင်မှာအသေးခံပေးခဲ့တဲ့အဲ့ဒါငါအတွက်ဖြစ်တယ်ငါအတွက်တော့မှ3ရက်နှစ်မှာထမြောက်ရှင်ပြန်ပေးတယ်ငါရဲ့ဖျောင်းမချင်းကိုရောက်ဖြစ်တယ်ဆိုအရာကိုယုံကြည်ပေးတော့သူကိုဖျောင်းမတော်သူဖျားခင်တတ်မှတ်တယ်အဲ့ဒါကိုယုံကြည်ပြီးမှတဘောတူတဲ့သူဖျားခင်ကနှိမ့်ချတယ်လို့ခေါ်ဖြစ်တယ်ဟာလေလုယာအဲ့ဒါတွေကဖျားရှိမှနှိမ့်ချတဲ့စင်းနဲ့မှပါခံရဖြစ်တယ်နောက်ကျွန်တော်နီကောရှစ်ကိုမှပြောတယ်ကျွန်တော်တို့ကိုဒီနေ့စင်းရခြင်းယေရှုကအဝတ်ချီးစီးနဲ့ကားတိုင်ပေါ်မှာအသေခံပေးခဲ့တာကချမ်းသာရက်သားနဲ့ကောင်းကင်မှာအချမ်းသာဆုံးတဲ့ကြွယ်တဘာတိရတာတော့ဖြစ်တဲ့နေကြီးမှာအင်ဂျီမဝတ်တော့ဘဲနဲ့ဒီကားတိုင်းပေါ်မှာအသေးခံတော့ကအဝတ်ချီးစီးနဲ့အသေးခံခဲ့ရတယ်ဆိုရကကျွန်တော်တို့တွေဆင်းရဲခြင်းကိုယူသွားတာဖြစ်တယ်သူ့ရဲ့ချမ်းသာခြင်းကိုပြောင်းလဲပေးဖို့ဖြစ်တယ်လို့ပြောတဲ့အခါမှာအဲ့ဒီဒီစကားကိုကျွန်တော်တို့ယုံကြည်ပြီးမှငါချမ်းသာမယ်ဟာလေလုယာငါချမ်းသာမယ်ပြောရအောင်ငါချမ်းသာမယ်ကျမတို့ကသူများရှင်ပတ်စံတော်လူချင်းတို့ချမ်းသာမှုစံစာနဲ့တဲ့နေလို့ဟာလေလုယာစံစာနဲ့ကြိုက်နေလို့ပြောဖြစ်တယ်ဟာလေလုယာအဲ့ဒါကိုငါချမ်းသာမယ်လို့ပြောရင်တခြားလူကြားလို့ကောင်းကောင်းမှဖခင်ရဲ့နာမအယံကြိုက်တာဟာလေလုယာတခေါက်ကကျမနဲ့အတိမိတ်ဆွေတယောက်ကပြောတယ်ကျမရဲ့သခင်ယေရှုအိမ်မထဲမှာတွေ့တာတဲ့အဲ့ဒီကတွေ့တော့ကျမကကျမကိုရောယေရှုကျမရဲ့ကိုရီဖက်ကန်တော့အော်ကျမရဲ့ကိုနံပါတ်1 3ပေါ့နော်သူနာမည်လည်းခေါ်လဲသူကောင်းကြီးပေးနော်ဆိုတော့ခက်လန်းလန်းမလေးအဲ့လိုလေခေါင်းကုန်နဲ့ပေးမယ်ပေါ့နော်ခေါင်းတစ်ချင်ငိမ့်နေတယ်နံပါတ်1ကိုအတွက်လဲကယ်တင်ခြင်းနဲ့ရောက်ဖို့အတွက်ကိုရောမမိတ်ပေးနဲ့နော်ဆိုမအိမ်မထဲမှာသူအဲ့လိုပြောကမှာယေရှုအဲ့လိုပြောတယ်နံပါတ်3မှာလဲသူအကိုတယောက်တည်းအခုစုတောင်းတာပေါ့နော်အိမ်ဒီပါလေရနိုင်ဖို့အတွက်ကောင်းကြီးပေးနော်လို့ပြောကမှာယေရှုအဲ့လိုတစ်ချက်ငိမ့်နေတယ်။ဒါပေမဲ့ဒီတိုင်းမနေမနေပဲ။ तू ကလေအာငါအကိုရတော့တောင်းပြီးသွားပြီ။ငါအတွက်ကောငါတောင်းရမယ်။ကိုရောကျမလည်းအဟမ်းချမ်းသာခြင်းနေ။ तू အတွက်ကော तू ပြောမှာယေရှုကပြုံးမှလေအဲ့ခေါင်းတစ်ခေါက်မငိမ့်တော့။တလူတလူနဲ့အရာပြုံးမှပြောတာလေ။ဟာလေလုယာ။တကယ်ကိုတိုင်အတွက်လေယုံကြည်ပြီးမှတောင်းတဲ့ခါမှာဖခင်ကအရာအဲ့ဒီခါမှာပါဇက်ပါပြုံးသွားပြီတဲ့။ပြုံးမခေါင်းကတခါတော့ကတော့အယံပြုံးမခေါင်းကတစ်ချက်တစ်ချက်မြုံငုံအယံဝမ်းတာပြီးတာဖြစ်တယ်ဟာလေလုယာအဲ့တော့ဘုရားခင်ကသူပြောသောစကားတွေကိုသူ့ရဲ့သားသမီးတွေကနားထောင်ယုံကြည်ပြီးမှအဲ့ဒါကြားမိပြီးမှဟုတ်ကဲ့ဆိုမှယုံကြည်ခြင်းနဲ့ဝန်ခံလက်ခံတဲ့သူတွေအပေါ်မှာဘုရားခင်ကအယံကြည်နူးရဖြစ်တယ်ကောင်းကင်ကနေခုံတော်ခုံမှာဖြစ်တယ်ဟာလေလုယာလောက်ပြီးသူတို့တွေကပြောတဲ့အယောင်ကယူနေကြပြီဟာလေလုယာပြုံးနေရဖြစ်တယ်ဟာလေလုယာဘုရားရှင်ကကျွန်တော်ကျွန်မတို့လောက်ပြီးခဲ့တဲ့အယောင်ကိုလူဖို့ဖြစ်တယ်ဒါကြောင့်မလို့ဒီနေ့စာလံ100နဲ့မှ38အငယ်6မှာပြောတယ်ဖျားရှင်ကတော့အမြင့်ဆုံးမှအရမနေရဖြစ်တယ်တာပေမဲ့သူကတဲ့နှိမ့်နှိမ့်ချချနဲ့ရှိရဲဆိုတဲ့သူတွေကိုတော့သူကအရမ်းပဲ respect လုပ်တယ်တဲ့နှိမ့်ချတယ်ဆိုသူအရမ်း respect ဘယ်သူလဲဆိုဖျားရဲ့ပြောသောစကားကိုနားထောင်မှယုံကြည်မှလက်ခံပြတဲ့သူကဖျားကတော့မှလာမှ respect လုပ်တာဖြစ်တယ်တလေးစားနဲ့ hallelujah လီလီဆာဆာဆက်ဆံပေးတယ်ဒါပေမဲ့မာနကြီးတဲ့သူကိုကျတော့ခက်လန်လန်ကနေပဲ respect လုပ်ပြီးမှဘာလုပ်လဲ respect လုပ်ခံရတဲ့ခါမှာဘာလုပ်လဲဆိုတော့လေလူလက်လူလာဆွဲမှာအနီးမှာကိုလာမှာလက်ဆွဲမှာအနားမှာလာပြီးတယ်နှိမ့်ချတဲ့လူကိုဖျားခင်အနားမှာရောက်လာမှာဘာလာလုပ်လဲဖျားရောက်လာပြီးဆိုလို့ရှိရင်ဖျားရဲ့ဗလာကြီးရန်တူလာလုပ်နေတဲ့ဟိုကွက်ဒီကွက်နဲ့လာဆင်သားတဲ့အရာတွေ့ကြသေးတာပေါ့ hallelujah ဖျားရှိမှာဟုတ်ကဲ့အာမယ်လို့ထူးမြတ်သူရှိမှာဖျားကရောက်လာတဲ့ respect လာပေးတယ်လာတဲ့ခါမှာယူယူပဲလာတာမဟုတ်ဘူးဖျားရဲ့အော့အော်ပဲကောင်းချီးပေးခြင်းထောက်ပံ့ပေးခြင်းကျေးဇူးပြုခြင်းဒီနေ့နှိမ့်ချမှာဖျားရဲ့စကားကိုယုံကြည်နေတဲ့သူလူလာမှာစော်ကားမော်ကားနဲ့ရန်လောက်မှာတိုက်ဖြတ်ခြင်းနဲ့ရန်သူဖျားကဒီမှာငါတွေ့လားနင်ဒါပဲပြမယ် hallelujah ငါတခြားဘာမှမလုပ်ဘူးဒီမှာတွေ့လားလို့လာပြမှာဖြစ်တယ်အာမယ် hallelujah နေချချင်းမှရှိရဖရားရအော်ဘကောင်နဲ့အမှုပြုခြင်းတွေတွေ့ရမှာဖြစ်တယ်အာမင်ကိုပီတာလာပြိုင်ပိုကောင်းပါဘောသူမှဘလရှိတာကျမဟာလေလုယာနော်ဒီမှာခုနကတော့ကျမဖတ်သွားပြီးပြီတဲ့စာလံတုတ်တန်ချန်34မှာ तू ဟာ he given a grace unto the lowly တဲ့ဖရားကနေချတယ်ဆိုသူရှင်မှာ तू ဟာကျေးဇူးပြုရတာဖြစ်တယ်အာမင်ကျွန်တော်ဒီနေ့ကျမတို့ဒီနေ့ဒီအရာတွေပြောသွားတဲ့အချိန်မှာဟုတ် sorry ရှင်မတဲ့ခိုင်းချောက်ငယ်တဆင်မှာကျမတို့ကိုသခင်ယေရှုခရစ်တော်ဖျားတွင်တင်ပေးခဲ့တယ်ပထနာစကားထာပနာမဟုတ်ဘူးနော်စကား
ပထနာတော့တင်ပေးတဲ့ခါကျမတို့အဲ့ပထနာတွေကိုလောလောလောကောင်းကင်ဘုရားရှိတော်မလို့ကျွန်တော်တို့ကိုယ်နဲ့နာမတော့ယူတည်လင်းချင်းရှိပါဆို hallelujah thou thy will be done hallelujah this is heaven ညံ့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 လေးနဲ့ဆိုသွားပြီးမှ amen you like that ယေရှုကဒီရကိုလေညံ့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 လေးဆိုမှ amen လို့ပြောပြီးခဲ့တာမဟုတ်ဘူးတင်ပေးခဲ့တာဖြစ်တယ်ဖက်တင်တစ်ခုအနေနဲ့ကျမတို့ဥမာအဖြစ်ပြောမယ်ဆိုရှင်အမြောက်အကြောင်းတင်ချောတင်တဲ့အခါမှာအမြောက်ကနောင်းပြောလို့ရှင်နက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 ်မြောက်ကြရင်လေးရတယ်တဲ့အဲ့တော့6နဲ့6နဲ့မြောက်လို့ရှင်အဖြေလေးမတူကြဘူးအမြောက်ဆိုတာကတူးသွားတာဖြစ်တယ်ပုံစံတစ်ခုတည်းပေးသွားဖြစ်တယ်ဆူတောင်းချင်းပုံစံအဲ့ဒီမှာသခင်ယေရှုမျော်လင့်တာကဒီမှာရှင်ရှင်မာသက်ခိုင်း6ငယ်30မှာသခင်ယေရှုသူ့တပည့်တော်တွေကိုဆူတောင်းနေလို့တင်ပေးတဲ့အချိန်မှာဒီဟာကယွတ်ဖို့ပြောရမှာမဟုတ်ဘူးဆူတောင်းဖို့ဖြစ်တယ်ဟာလေလုယာကြောက်ရအောင်ဆူတောင်းဖို့လို့အဲ့ဒီမှာဆူတောင်းဖို့သင်ခဲ့တယ်မှာနိုင်ငံတော်တည်ထောင်ပါစေတော့အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတကယ်တို့မြေကြီးပေါ်မှာပြည့်စုံပါစေတော့ဆိုတဲ့အရာကိုတောင်းတဲ့ခါမှာလေဟာဘရူးဆိုပြောသွားဖို့မဟုတ်ဘူးနဲ့ကောင်းကင်မှာဘာတွေပြည့်နေတာလဲစဉ်းစားခင်အဲ့ကောင်းကင်မှာကောင်းကင်မှာဟာဘာလဲဘာလဲခရက်ဒစ်ကအကျွေးဆိုမရှိဘူးလို့ပြောတယ်အဲ့ဆိုငါလည်းဒီနေ့မှမရှိရဘူးတဲ့ငါတောင်းရမယ်ဟာလေလုယာကောင်းကင်မှာအိမ်ငါးတွေပါနေနဲ့မန်လီပေးမဲ့နေနဲ့အဲ့ဒါနဲ့အလုံးမရှုပ်ဘူးလို့ပြောတယ်အဲ့လိုဆိုတော့ငါလည်းဒီနေ့မှအဲ့ကိစ္စနဲ့အလုံးမရှုပ်ဘူးငါဆုတောင်းမယ်ဟာလေလုယာကောင်းကင်မှာဖခင်ရဲ့အလိုတော်ပြည့်တဲ့အရာဘာတွေလဲဆိုစင်စင်ဆာဆာလေးနဲ့ဆုတောင်းတချို့မစင်ဒီနေ့မှစဉ်းစားဖို့တော့အချိန်မပေးနိုင်တော့အရာအလုံးများလို့ရှူးဆိုဆိုပြလိုက်ညအဲ့ရဝန်ခံနေဆိုညံ့ညံ့ညံ့ပြီးတော့အောင်မိသားစုဆုတောင်းခြင်းနဲ့မှထက်တယ်ဒီအရာကမြန်မြန်ပြီးဖို့မဟုတ်တဲ့သခင်ယေရှုတင်ပေးကဆုတကယ်တောင်းဖို့အတွက်တင်ပေးခဲ့ဖြစ်တယ်ဟာလေလုယာကောင်းကင်နိုင်ငံမှာရှိအဖရဲ့အလိုတော်ကကျမအသက်တာထဲမှာပြည့်လာပါစေဖခင်ရဲ့အလိုတော်ငြိမ်သက်ခြင်းနဲ့ပြည့်နေတယ်ပြောတယ်ကျမရှိမှမငြိမ်သက်ဘူးလေအမျိုးမျိုးကိစ္စနဲ့ရောနေတယ်ကိုတော်သမီးအသက်တာမှာကောင်းကင်နိုင်ငံမှာရှိအရာတာမျိုးကျမရှိမှလည်းခံစားခြင်းနဲ့ယေရှုနာမနဲ့တောင်းပါတယ်ကျမတို့မိသားစုမှာပြည့်စုံတာမြင်ခြင်းနဲ့ယေရှုနာမနဲ့တောင်းပါတယ်ကျမတို့အသင်းတော်မှာပြည့်စုံလာပါစေယေရှုနာမတောင်းပါတယ်ကျမအခုသွားတက်နေတဲ့ကျောင်းမှာပြည့်စုံပါစေကျမအခုအလုတ်သွားနေတဲ့အလုတ်ထဲမှာတစ်ချိန်လုံးရံပြင်းမှာစောင်းမြောင်းမှာကြိတ်မှာမနိုင်လိုနေကြတယ်အဲ့ဒါလေကောင်းကင်နိုင်ငံမှာမရှိတဲ့အရာအဲ့တော့ကျမတောင်းအောင်မယ်ဒီအလုတ်ထဲအတွက်ဟာလေလုယာဖယားခင်ကကောင်းကင်နိုင်ငံမှာရှိအရာတွေကိုဒီမြေကြီးမှာရှိအရာဖြစ်လာဖို့အတွက်ရွတ်ဖို့မဟုတ်ဘူးတောင်းတက်ဖို့ဖြစ်တယ်ဟာလေလုယာအဲ့ဒါလေကဘာလဲဆိုနေချတော်သူလို့တက်လို့ဖြစ်တယ်အာမင်သခင်ယေရှုတင်ပြလာတဲ့စကားတွေကိုယုံကြည်ပြီးမှဟုတ်ကဲ့လို့အဲ့လိုမျိုးဆုတောင်းလာတဲ့သူကိုဘုရားခင်ကငါရှိမှနှိမ်ချလာတယ်တဲ့ယုံကြည်ရသူတွေနှိမ်ချဆိုတာပြန်ဆုတောင်းတယ်ဆိုတော့ဘာအတွက်ပြောလဲဆိုဘုရားရဲ့စကားကိုယုံကြည်ပြီးမှအဲ့ဒီစကားကိုယူမှယုံယုံကြည်ကြည်နဲ့ကိုတော့ကျမ်းစာမှာကိုတော့ကအဲ့လိုပြောတယ်နော်ပရောဖက်ဘရူးကဘရူးပြောတယ်နော်ဒီသမတိကျမ်းကဘယ်မှာဒီလိုလိုပြောခဲ့နော်ကျွန်တော်ကျမကယုံကြည်တယ်တမန်တော်ခိုင်း16ငွေ30မှာပြောတယ်မပြောင်းလဲနဲ့တင်းမိသားစုဆူတောင်းတဲ့ခါမှာတင်းယုံကြည်လို့ရှင်တင်းမိသားစုအိမ်သားအားလုံးလို့ပြောတယ်အခုကျမယုံကြည်ပြီးသားဖြစ်တယ်နော်ကိုတော်အဲ့တော့ကြံရှိတဲ့အားလုံးအဖွဲ့တွေကိုတော်ကျမဆူတောင်းပါတယ်ဟာလေလုယာယုံကြည်ရင်လည်းပဲတော့ခေါ်လာအဲ့လကပါလဲဆိုဖယားရှိမှနှိမ်ချစွာဖြစ်ဖယားရဲ့စကားကိုတကယ်အထအပေါ်မှာထားထားလိုက်မှကိုကမလုတ်တက်လို့ပါကိုမလုတ်တက်လို့ပါကိုတော့ကျမမလုတ်တက်လို့ကိုတော့လုတ်တက်တယ်ဆိုတဲ့စကားကိုယူပြီးမှကျမတို့ကနှိမ်ချခြင်းနဲ့ဖယားခင်ရှိမှလာတောင်းတာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်ဒီနေ့ဒီအရာတွေအဲဒီမှာအခုကျမဒီနောက်ဆုံးကြံပိုက်နဲ့အဆုံးတက်လို့မှာနော်နှစ်ကောခန်းကြီးလေးငွေ73မှာကျမတို့အများပြောဖြစ်တယ်ငါယုံကြည်သည့်တိုင်းငါမွတ်ဆိုတယ် I believe therefore I spoken ကျမကယုံမယုံကြည်ပဲနဲ့ရှောက်ရှောက်ပြောရဲဆူတောင်းခြင်းမဖြစ်ရဘူး။ဖျားရှိမှနှိမ့်ချခြင်းဆိုတာယုံကြည်တယ်။ဖျားစကားကလည်းအဲ့လိုလာလို့ဖြစ်တယ်။ဟာလေလုယာ။ကျွန်တော်ကျမအသက်တာအတွက်မျက်နှာသားမင်္ဂလာတွေကျမ်းမာခြင်းတွေကောင်းစားခြင်းတွေရရင်လည်းရဖို့မရလည်းမရှုံးဘူးဆိုပုံစံမျိုးမလုပ်ရအောင်။ဖျားခင်ရှိမှလာတဲ့အချိန်မှာမရသေးတဲ့တမလေးရကိုရမှဖြစ်တယ်။ဟာလေလုယာ။ကျမတို့ဒီနေ့ဂျေဇုတော်ကြောင့်မလို့အသင်းတော်မှာကိုဝင်ဆောင်ဖို့အတွက်ဆူတောင်းလာခဲ့ကြတဲ့မိခင်တွေထဲမှာကျမဟိုဟာကိုမူလန်ရဲ့အဲဇနီးပေါ့နော်ခဏလုံးမတက်ရပြေးပါအောင်ဟာလေလုယာမအဆိုင်ဟာလေလုယာရှင်းနှစ်ကျော်သွားပြီ तू တမီးလေးရခဲ့တာ तू ဆူတောင်းတယ်ကယ်လီဖိုးနီးယားမှာလည်းဆူတောင်းခဲ့တယ်ပြီးတော့ဒီသာစာမျိုးပြောင်းလာတဲ့ခါမှာဖျားသခင်ရှင်မှာကလေး तू အတွက်အလုပ် तू ကနမတက်အလုပ်လိုချင်တာဒီပြောင်းလာအလုပ်လိုချင်တယ်မပြောဘူးနမတက် तू ဘယ်စကားထွက်လာလို့ရှိရင်
ကလေးလိုချင်နေတဲ့။တမီးတယောက်ကကြီးပြီမရသေးဘူး။ဒါပေမဲ့ तू ကရမယ်ငါယုံတယ်။ရမယ်ငါယုံတယ်ဆိုအခုလွန်ခဲ့တဲ့အပတ်ကပဲ hallelujah တရင်ကောင်းကိုဖျားခင်ကဖျားခင်ကပေးနိုင်မယ်ဖျားခင်ကပေးမယ်ဆိုငါယုံတယ်သူတို့ nature ဆိုအားနဲ့မဖြစ်လာနိုင်တဲ့ကိစ္စတွေအမျိုးမျိုးနဘေးပဝင်းခြင်းကလေဟွန်းဘာလို့ငါလည်းမသိဘူးဟွန်းဆိုမှအမျိုးမျိုးသောအရာတွေအားလုံးကိုဖယ်ထားလိုက်မှကျမကဖျားခင်ကကလေးပေးမယ်ငါယုံတယ်ဖျားခင်ပေးမယ်ကျမရောက်ရမယ်ဆိုအခုသမီးအောင်ရှစ်နှစ်ကျော်သွားပြီအခုချိန်မှာဂျေဇုတော်တသက်ကြောင့်မလို့ဖျားခင်ကနောက်ဒုတိယယေဇနာဖြစ်နေလွယ်ဖို့အတွက်ဖျားရှင်ကောင်းကြီးမှအခွင့်ကောင်းပေးတယ်ဟာလေလုယာကျွန်တော်အသင်းတော်ထဲမှာကျေးဇူးတော်ကြောင့်မလို့ကိုယ်ဝန်ဆောင်ခွင့်ရတဲ့မိခင်တွေဟာလေလုယာဖျားရှင်ကကောင်းကြီးပေးတဲ့အရာဖြစ်တယ်ကလေးလိုချင်တယ်လို့တောင်းတတဲ့သူကဖျားရဲ့အလိုတော်ကိုနားထောင်မှနှိမ်ချတဲ့သူဖြစ်ပါတယ်ဟာလေလုယာများစွာမွေးဖွားတော်တဲ့ကလေးရဖို့အတွက်ဆုတောင်းတယ်ဆိုအရာကဖျားကအရင်နှိမ်ချတယ်လို့မြင်တဲ့သူဖြစ်တယ်အာမင်ဆုတောင်းရင်တောင်းရင်ငါးနှစ်လည်းမရောက်လာတော့လေရှက်တလူလူလူဘာလဲဖျားကြောင့်တော့မတွေ့ရတော့လူလူအာနာဒလိုလိုလိုဆူတောင်းပေးရလူပဲအာနာဒလိုဖြစ်သွားတာအဲ့ဒါကလုံးဝမဟုတ်ဘူးဟာလေလုယာဆက်ယုံကြည်နေမယ်မရမချင်းကတောင်းမှဖြစ်တယ်ဟာလေလုယာအဲ့ဒါဘာလဲကိုတော်တတ်နိုင်တာဖြစ်တယ်ကျမမလုတ်တတ်လို့ကလေးရအောင်ကမလုတ်တတ်ကိုတော်ဒီမှာလက်တင်မြောက်ဟာလေလုယာကိုတော်လုတ်ပေးမယ်ရမယ်ဆိုတော့ကျမတို့ဒီနေ့ဖန်ဟန်ဒလာလို့ခေါ်တဲ့မဆက်တတ်တော့ဘူးသူလိုချင်လို့အားကြီးလို့လူဘလောက်များတယ်လဲအဲ့ထဲမှာအစိုးရတွေပါလားအဲ့ထဲမှာဟိုတထေးပါလားအဲ့ထဲမှာပင်နာရက်ကွက်ကလူကြီးပါလားအဲ့ဒါတွေ तू မကြည့်တတ်တော့ဘူးအဲ့ဒီဒရောင်းစားတယောက်က तू လိုချင်တာကပေးဖို့လူချင်းတဲ့အခါမှာလက်သူစမ်းထုတ်လိုက်ပြီးမှပေးကြပါနော်ဆိုမှတောင်းပြီးမှအဲ့ဒါယူရရတဲ့အချိန်မှာပါပြောလဲဆိုတော့ကောင်းကြီးပြီးပြလိုက်တာဖြစ်တယ်ဟာလေလုယာအပူလာကြပါစေအသက်ရှိပါစေနှုတ်ပြူပါစေဖခင်ကိုလည်းဖခင်ဘုန်းကြီးပါစေဟာလေလုယာဖခင်နာမှာကဘာအစစ်စစ်မဘုန်းကြီးမင်္ဂလာရှိပါစေကျွန်မအခုကျွန်မဒီနေ့နှုတ်တော်ဝင်ငါကျွန်မဒီမှာပဲအဆုံးသတ်လိုက်မယ်ဆရာပေါင်မုန်းကလည်းအဆုံးသတ်မှဆုတောင်းပေးဖို့ယေရှုနာမနဲ့ခေါ်ဖိတ်ပါတယ်လို့ဆရာကျွန်မလက်ခုပ်တီးမှကြိုဆိုကြရအောင်လို့အလုံးမတရကြအောင်ဒီနေ့အလုံးခွန်အားရမယ်လို့ယုံကြည်တယ်ခရိယန်တက်တာမှာနှိမ်ချချင်းဆိုတာကသင်ခန်းစာတစ်ခုလည်းဖြစ်တယ်ကျွန်တော်အတက်တာမှာလည်းကျွန်တော်အများကြီး study လုပ်ဖို့တယ်ဘုရားလူချင်းနဲ့နှိမ်ချချင်းဆိုတာဘာဖြစ်မလဲယဉ်ကျေးမှုအရာနှိမ်ချတာဒါမှမဟုတ်လူမှုအရာနှိမ်ချတာဒါမှမဟုတ်အမျိုးမျိုးပေါ့နော်သားသမီးတွေဖြစ်တဲ့အတွက်ကြောင့်မိဘတွေရှိမှနှိမ်ချတာတပည့်တွေဖြစ်တော့ကြောင့်ဆရာတွေရှိမှနှိမ်ချတာကျွန်တော်မြန်မာယဉ်ကျေးမှုနဲ့နှိမ်ချတာဆိုတော့ဘာလဲအများကြီးကျွန်တော်လဲ study လုပ်ဖို့တဲ့အခါမှာနောက်ဆုံးကျွန်တော်တွေ့တဲ့နှိမ်ချချင်းကတော့ဖယားကတင့်ကိုပြောတဲ့အတိုင်းလိုက်လျှောက်ချင်တာနှိမ်ချချင်အမြင့်ဆုံးပဲတခြားနှိမ်ချချင်းဒီထက်တာ၍အရေးကြီးတဲ့နှိမ်ချချင်းမရှိတော့ဘူးဖယားကဘာပြောလဲပြောတဲ့အတိုင်းသူ့စကားကိုနားထောင်ပြီးလှုပ်ဆောင်ခြင်းလိုက်လျှောက်ခြင်းဖယားကပေးခိုင်းလို့ရှင်ပေးလိုက်ဖယားကသွားပါလို့ပြောလို့ရှင်သွားလိုက်ဒီဖယားစကားနားထောင်ခြင်းတည်းတာ၍နှိမ်ချခြင်းတခြားမရှိတော့ဘူးကြီးစိုးတော်ချင်းမွန်းတယ်လိုအပ်တဲ့အချိန်မှာဖယားဆ iam ဘူကိုင်ကိုအုံပြုပြီးတော့ဒီနေ့နှိမ်ချခြင်းအချင်းအကြောင်းဖွင့်ပြလာတယ်ဟုတ်တယ်မင်္ဂလာတရားတော်တောင်ပေါ်သီတနာမင်္ဂလာတရားတော်စေနှလုံးနှိမ်ချတော်သူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားထူသူတို့ဒီပါလေဖခင်တခင်ရဲ့နိုင်ငံတော်ကိုမြင်ရမယ်ပေါ့ဆိုတော့စေနှလုံးနှိမ်ချတော်သူဆိုတော့အကြီးလေကြီးတယ်ဘာဖြစ်မလဲဘယ်လိုနှိမ်ချမလဲဆိုတာမျိုးတွေကအကြာကြီးစဉ်းစားရတဲ့အရာတင်ယူရတဲ့အရာဖြစ်တယ်သို့တော်လည်းဒီနေ့ထူအရာကိုကောင်းမွန်စွာကျွန်တော်နားလည်ရစေနှလုံးနှိမ်ချတယ်ဆိုတာဆ iam ဘူကိုင်ဥပမာပြောပြတယ်လို့တရောင်းစားတွေကမရှက်မကြောက်ပဲသူတို့ရဲ့အသက်မွေးဖို့အစားဖို့အတောက်ဖို့အသက်ရှင်နိုင်ဖို့အတွက်မရှက်မကြောက်တောင်းခံတကယ်လို့ကျွန်တော်တို့ရဲ့ဝိညာဉ်ကဖယားသခင်ရှင်မှာကျွန်တော်ရဲ့သခင်ရှင်မှာကိုရောမမအဆလို့ရှင်ကျွန်တော်မှဘာမှမတတ်နိုင်ဘူးဆိုပြီးတော့တရောင်းစားတွေကတောင်းလျှောက်တကယ်လို့ကျွန်တော်တို့ဝိညာဉ်ကသူ့ကိုစာငတ်တောင်းခံခြင်းကဒါကတကယ်နှိမ်ချခြင်းဖြစ်တယ်ဆိုအရောက်တိုင်းအတွက်ခွန်အားရစေရဖြစ်မယ်လို့ယုံကြည်တယ်။ပြီးတော့ဒီနေ့ကဆ iam ဘူကာရဲ့မြို့သားအယ်ဖန်ရှေးဦးမှာရှိနေတော့မှာဆ iam ကိုတိုင်းဘုရားကြောင်းကိုလာပြီးတော့နှုတ်ကပတော်ဝင်ငှပေးတယ်။တစ်ဖက်ကရှေးဦးရောက်နေတယ်တစ်ဖက်ကဘုရားကြောင်းရောက်နေတယ်
စဆန့်ကျင်ဘယ်နှစ်ခုကိုဒီမေတ္တာဆိုတပြိုင်တည်းယဉ်ဆိုင်တွေ့ကြုံနေရတာဖြစ်တယ်သူတို့လည်းဖျားရှင်အလူတော်ဝင်ခံပြီးတော့လာရောက်ဝင်ခဲ့တာဟာလည်းပဲနှိမ့်ချခြင်းဖြစ်တယ်သူနှိမ့်ချခြင်းအတွက်ကြောင့်ဖျားရှင်လက်တော်မြင်ရမယ်ကျမ်းပါမယ်ချမ်းသာမယ်အင်္ဂလိပ်ကျမ်းစာမှာ prosperity လို့ပြောတယ်အာအမှန်တကယ်ချမ်းသာတက်တက်မဟုတ်ကောင်းစားခြင်းဖြစ်တယ်အာမင်ကျွန်တော်ယုံကြည်သူတွေဟာကောင်းစားမဲ့သူတွေဖြစ်တယ်ဘာမှမတူမအားနာစရာမလိုဘူး ကောင်းစားမယ်ဘာဖြစ်လို့ယေရှုကြောင့်အာမင်ကျွန်တော်တို့ဖခင်ကိုဖခင်သူတို့သူ့သားသမီးတွေကောင်းစားတော်ကိုမြင်ချင်တော့ဖခင်ပြတယ်စင်ရဲ့ပြီးတော့အာဘယ်လိုခေါ်မလဲနေရာတိုင်းမှာသူများအစီမှာအတနာခံနေတာတို့ဘာလို့ဖခင်သားသမီးတွေဖြစ်တဲ့တော့အရာမဟုတ်ဘူးငါဟာမင်းမျိုးမင်းနွယ် ငါအောင်မင်းဦးမယ်ကျွယ်ဝဦးမယ်ကိုရောကြောင့်အာမင်အာမင်အားလုံးလေးမြှောက်ပြီးတော့ခဏလောက်ကြည်စုတော့ချီးမွမ်းဆုတောင်းရကိုရောကြည်စုတင်တယ်ဒီနေ့ကိုရောအသက်ရှင်တော်နှုတ်ကပတ်တော်အမှန်တကယ်ကိုရောအလိုတော်နဲ့ညီတော်စိတ်နှလုံးနှိမ့်ချခြင်းအကြောင်းကိုဩကိုရောရဲ့မှုတော်ဆောင်ဆီယမဖူကာယဖြင့်ဝင်ငှပေးတော်ကြောင့်ကြည်စုတင်တယ်ဒီနေ့ကျွန်တော်တို့ကျွန်မတို့အသက်တာ၌ ကိုယ်တော်ဂျေဇုတော်ကြောင့်ယုံကြည်သူများကိုယ်တော်သားသမီးဖျားသားသမီးများဖြစ်ရသောခွင့်ကိုရယုံတာမကလောကတက်တာနဲ့အသက်ရှင်တော်ခါလူအမျိုးမျိုးတို့ရှိနိုင်နှိမ်ချသောအသက်တာပုံသက်တည်ကောင်းများပြနိုင်ဖို့လူငါကိုယ်တော်နှုတ်ကပတ်တော်တွင်တင်ပေးတော်ကြောင့်ဂျေဇုတင်တယ်ကိုယ်တော်စကားကိုနားထောင်ခြင်းတာလင်အမှန်ကန်ဆုံးတော်နှိမ်ချခြင်း ကိုယ်တော်ပြောသောစကားကိုယ်တော်တွင်တင်သောစကားပေါ်၌အာမင်ဟုတ်ပါတယ်ဆိုပြီးတော့ဝင့်ခံခြင်းဟာကြီးမားသောနှိမ်ချခြင်းမှန်ကန်သောနှိမ်ချခြင်းဖြစ်သောကြောင့်ဂျေဇုတင်တယ်ကိုတော့လက်တော်ဒီလည်းပဲသူနှုတ်ကပတ်တော်ပဲဖြစ်သောကြောင့်ကိုတော့လက်တော်အောက်၌နှိမ်ချခြင်းဟာကိုတော့စကားတော်ကိုနားထောင်လိုက်လျှောက်ခြင်းဖြစ်သောကြောင့်ဂျေဇုတင်တယ်ဆ्यामा ကိုယ်တော်ဂျမ်းမာချင်းတကူဒီအလုံးလုံးမဲ့ဖြစ်တော်ကြောင့်ဂျေဇုတင်တယ်ဒီနေ့အားလုံးစိတ်တဘောတူလက်ဆုတောင်းပထနာပြုကြပါတယ်ကိုတော့တားပေါ်နေကိုတော့လက်ကိုတင်လက်တုထီတော်မူပါဖဖယရှင်ကိုတော့ပြင်ဆင်ပြီးတော့ဆရာဝန်နဲ့စီယွန်ဝန်ထမ်းမြတ်တဲ့ဂျေဇုတင်တယ်စီဝမ်မြတ်တဲ့ဂျေဇုတော်ချီးမွမ်းတယ်သူမိဝဲတော့စီဝမ်အားလုံးကိုလည်းသူ့ကိုခန္ဓာနဲ့တင့်တင့်ယုံတာမကဂျမ်းမာချင
ဝမ်းမတကယ်ကြမ်းမှချင်းအောင်ကိုရောနှုတ်ကပတ်တော်ကြောင့်ဖြစ်ပါတယ်ကိုရောနှုတ်ကပတ်တော်ကိုစီလွတ်လက်ကြမ်းမှစီတော်မူပါခရစ်တော်တန်ချက်တာဖြစ်နာငင်းချင်းဒီကိုရောသားပေါ်၌တိတ်ရောက်မဲ့ကြောင့်ဒီနေ့ဒီနေရာမှာဆူတောင်းကြပါတယ်ကိုရောတူထီပါကြမ်းမှချင်းပေးလက်အများဆုံးအင်ပြန်လာနိုင်ဒီတိုင်းအောင်ကိုရောလက်တော်မှာဆပါမဲ့ကြောင့်ဆူတောင်းကြပါ၏ဖဖယရှင်ဒီနေ့နေ့လယ်မှာပူဆောင်ပြီးတော့ကိုရောသားသမီးအယောက်စီတိုင်းအတွက်လက်ယေရှုတင်နေအတိလာရောက်ပွားဝန်တော်သူမြတ်ဖြစ်စီအပတိုင်းပါဝန်တော်သူမြတ်အတွက်လည်းအထူးကျေးဇူးတင်တယ်ဆက်လက်၍ကောင်းချီးပေးပါခရိုင်းလာနေချဖြစ်တော်ရက်ဝေးရဦးသိန်းအောင်တို့မိသားစုတွေမလာရောက်နိုင်တော့လည်းပဲသူတို့ရှိတဲ့နေရာမှာအထူးကောင်းချီးပေးပါတို့လာမယ့်ကာလမှာလည်းလာရောက်ပါဝန်နိုင်ကြဖို့လို့လည်းမဆတော်မူပါဖဖယရှင်တို့ထူးသဖြင့်ကိုဝန်ဆောင်နေတော်မိခင်လောင်းမြတ်အတွက်အထူးဆုတောင်းကြပါတယ်အိုးဘိုက်ထဲမှာရှိသောကိုဝင်ထဲမှာရှိသောခလေးနဲ့မိခင်မြောက်ပေါ်၌ကြမ်းမာခြင်းပေးယုံတာမကဖဖယားရှင်တို့ချင်းတန်တော်ခါဝမ်းမြောက်စွာနဲ့မျက်နာမြင်ရတော်ခွင့်ကိုပြင်ဆင်ပေးပါကိုတော့ကြည်စုတော်တာ၍ချီးမွမ်းနိုင်ဖို့ပြည့်စည်တော်မူပါတင်းတူတင်းသားမိသားစုတိုင်းပေါ်၌လည်းအထူးကြမ်းမာခြင်းတက်ရောက်စေတော်မူပါဖဖယားရှင်ဒီနေ့ညနေအတင်းတော်မှာနေသိမ့်ခြင်းအစီအစဉ်ရှိမှဖြစ်တဲ့ကိုတော်ကိုယ်တိုင်ဝိညာဉ်တော်နေသိမ့်တော်မူပါမိသားချင်းတို့မိသားစုနဲ့အဆွေမျိုးသားချင်းများပေါ်၌ကိုရောရဲ့ကြီးမားသောနှစ်သိမ့်ချင်းတက်ရောက်စီပါမယ်။ကြောင်းနဲ့သူစီစီ၌ကိုရောလည်းအထူပါရှိလျက်ကိုရောကိုယ်တိုင်ဝိညာဉ်တော်အဖြစ်လှုပ်ရှားပါမယ်။ကြောင်းဆုတောင်းကြပါ၏။ဖဖယရှင်ကိုရောကြည်စုတင်နေ။လာမယ့်ရက်တပတ်တလျှောက်လုံးကိုရောနဲ့တွာလာလျက်အတ္တာအတိတိ၌ဝိညာဉ်ရေးရနှိမ်ချချင်းကိုနားလဲယုံတာမကသူနှိမ်ချချင်းအဖြစ်ကိုရောချင်းမြောက်ချင်းကိုခံရတော့တာသမီးများဖြစ်စီတော်မူပါကျေးဇူးတော်ပေါင်းကိုချီးမွမ်းရည်တွေ့လက်ကယ်တင်ရှင်ယေရှုခရစ်တော်၏နာမတော်မြတ်၌ဆုတောင်းကြပါ၏ဖဖယရှင်အ
Amen. Amen. Yau dai phaya shin thu kaung ji pi ba sin.